ฮัลโหลซาลีเน่เบเร่ซีซั่น5ได้ภิยเปลี่ยนเลยจูซุไล่ไปได้ชิดีตะบัดมาဆိုလို့ရှင်တော့တဲရောက်တက်တဲ့သူတွေအားလုံးအတွက်ပါအเจ้าပြန်ရရအောင်ပါအเจ้าတော့မပေါ့ဘူးမော်ရယ်နဲ့တယုတ်ဆောင်ထုံးပလဲရေသနာနေပြီသူတဲကိုသူအရန်ကြောက်တက်တယ်မင်းကလေတအားကြောက်တက်တယ်တအားကြောက်တက်တယ်အဲ့လိုအရန်ကြောက်တာတော်တော်ကြောက်တာဘောနော်အဲ့လိုတဲကကြည့်ပြီးကွာလေအဲ့လိုကိုကိုလေးနောက်မှာတကူပဲရှိသလိုလိုဟိုတဲမှာပထမကောက်ပဲကြည့်နေသလိုမလုံတော့ကိုစိတ်ကိုကိုမလုံတော့ဘောနော်အဲ့လိုတကူပဲဖြစ်တော့မလို့လို့အဲ့လိုခေါင်းကလေးနေဖြစ်အဲ့လိုတအားကြောက်တယ်ဆိုတော့ဟဲ့သူဘလောက်ထိအောင်ကြောက်တက်လဲဆိုတဲ့အကြောင်းကိုမနှောမယတီးပြိဋ္ဌာန်ကြီးကိုပြန်ပြီးတော့မျှဝေထားပါတယ်ရှိဖို့လည်းကောင်းသလိုချစ်ဖို့လည်းကောင်းတဲ့မော်ရယ်ထုံးမလဲရေသနာရဲ့တဲကြောက်တက်တဲ့အကြောင်းကိုဆက်လက်ပြီးတော့နားဆင်ပေးပါဦးရှင်ဟိုဘာမှမမြင်ရတဲ့ဟာလေးอ่ะလက်ခံတယ်ဘယ်လဲတော့လက်ခံတယ်ဘယ်လဲတော့လက်ခံတယ်ဆိုတာလေhonestly ဘယ်လဲอ่ะလေတအားကြောက်တယ်တအားကြောက်တယ်အဲ့လိုအရန်ကြောက်တာတော်တော်ကြောက်တာဘယ်တော့အဲ့လိုငငယ်လေးอ่ะတရေကားကြည့်ပြီးတည်းอ่ะအဲ့လိုအမှန်တမ်းပြောရင်ကြောက်သွားไอ้แกอ่ะအရန်ကြောက်ွားဟောပါပြောအခုဆိုရင်တော်တော်ကြီးကြောက်တယ်ဒါပေမဲ့ကြောက်တာဖြစ်တဲ့အတွက်ဘယ်လဲကိုယ်စိတ်ကိုကိုဟိုဘယ်လိုပြောမလဲတင်းအောင်နေဘယ်လဲဆိုတရေကားရပါလို့မကြည့်ရဘူးကွာလို့အရန်ကြောက်တာလို့တရေကားကြည့်ပြီးကွာလေအဲ့လိုကိုကိုလေးနောက်မှာတကူပဲရှိသလိုလိုဟိုတဲ့မှာပထမဘောက်ကပဲကြည့်နေသလိုမလုံတော့ကိုစိတ်ကိုကိုမလုံတော့ဘောနော်အဲ့လိုတကူပဲဖြစ်တော့မလို့လို့အဲ့အဲ့လိုခေါင်းကလေးနေဖြစ်အဲ့အဲ့လိုတအားကြောက်တယ်ဆိုတော့ကိုစိတ်ကိုဘယ်လိုပြင်ဆင်လဲဆိုတော့ဘယ်လဲကလုံးဝကွာကိုနေဘယ်လဲကွာကိုနေဘယ်လဲကွာကိုနေမယ်ဘောနော်ရှိလဲရှိပါတော့ရှိလဲကွက်ကုန်နေဘယ်လဲကွက်ကုန်နေမလဲလဲသူတို့ဘာမလုပ်သူတို့လည်းဘယ်လဲဘာမလုပ်နေပါတော့အဲ့လိုအဲ့လိုပဲထားရပါတော့ဆိုတော့အရန်ကြောက်တတ်တော့လေအဲ့လိုမသိကြောင်ပဲစောင့်နေအဲ့ကြရင်ကွာဒါမှဘယ်လဲတခုတော့ရှိရအဲ့လိုဘယ်လဲခီးရပါသွားတယ်အဲ့လိုမျိုးနည်းနည်းဒီအဲ့လိုမျိုးဟိုဘယ်လဲနေခီးသွားလို့ရှိရင်ဟိုဟိုတယ်ရူဘာရူမှာနေရမျိုးရှိအဲ့လိုဟိုတယ်ရူဘာရူမှာဆိုလို့ရှိရင်ခါလေးကြရတယ်အဲဒီကဒီဒီကဟိုတရေ၆တဲလို့မှာလမ်းခီးသွားလို့ရှိရင်ကြရတယ်အဲ့လိုဒီမှာတရေ၆တဲဘာညာဆိုလို့ရှိရင်ဟိုစတာလုံးဝမကြအဲ့ဒါတော့ဘယ်လဲဒါအစိတ်ဆိုရဲဘာလို့သူများတကောအဲ့လိုဟိုဘယ်လိုပြောမလဲအပြောင်ပြတ်ပေါ့နော်အပြောင်ပြတ်အဲ့လိုမျိုးလောက်တာသွားပြီးတော့ပြီးပြီးရင်အဲ့လိုမခန့်ပုံစံမျိုးပေါ့နော်အစ်စေးပဲမကြောက်ပါဘူးဘာအဲ့လိုမျိုးပြောဆိုဘယ်လဲတအားစိတ်ဆိုးရဲကွာဟိုသူကသူတို့နေပါစေနော်ကိုလည်းကောင်းနေမယ်လေအဲ့လိုမျိုးသူတို့လည်းသွားပြီးတော့မလုံးနေပေါ့နော်ဆိုတော့အဲ့လိုမျိုးပြောလို့ရှိရင်အဓိကဟိုဘန်းစကားနဲ့ပြောမှာဆိုပါဇက်တည်ရန်တာပေါ့အဲ့လိုမျိုးပါဇက်တည်ရန်တာဆိုဘယ်လဲအရန်မုန်းနေဘယ်လဲဆိုလဲဘယ်တော့မှမပြောဘူးပေါ့နော်အဲ့လိုဆိုပြီးတော့ဟိုအဲ့တော့အရန်ကြောက်တတ်တာဖြစ်တဲ့အတွက်သူတို့လည်းဘာမှသွားပြီးတော့ကိုကမလုပ်ဘူးကိုလည်းအဲ့လိုဒီတနအဲ့လိုမျိုးပေါ့နော်မသိကြောက်မဲ့စောင့်နေလိုက်တယ်ပေါ့နော်ဆိုတော့အဲ့တော့ဘယ်လိုပြောမလဲဟိုတဲ6ခံဘူးလားဘာညာတော့လဲဘယ်လဲလဲဟိုဟို6ခံတော့လဲ6ခံမှာပေါ့နော်ကိုကအရင် ignore တာဖြစ်တော့မသိကောင်းလဲမသိတာလဲနေမှာပေါ့နော်ဆိုတော့အဓိကကိုစိတ်ကိုအဲ့လိုမေ့ထားလိုက်တယ်အဲ့ဒါပေါ့နော်အဲ့လိုမျိုးအရင်လဲအဲ့လိုရောကြောက်ပြမနေဘူးပေါ့နော်လို့မသိကြောက်မဲ့စောင့်လိုက်တယ်ပေါ့နော်အဲ့ဆိုတော့အဆင်ပြေပါဘူးအဓိကကိုနေတာမဟုတ်လို့ရှင်ဘယ်လဲယူရလိမ့်မယ်ကြောက်ပြီးတော့ခါရဲအမကြောက်ပြီးယူရမှာဖြစ်တဲ့အတွက်ကြောင့်လို့အဆင်မပြေအဲ့ဒါကိုစိတ်ကိုကိုပြေအောင်လို့တော့အဲ့လိုလေးဟိုဒီတိုင်းလေးပဲတပတ်တိအဲ့လိုအဲ့မှာသူတို့ကသူတို့နေကိုလည်းကောက်နေမယ်အဲ့လိုမျိုးပေါ့နော်ဟိုအရန်ကြီးတဲ့ဖျားစာရရွတ်ပထန်းနေယူအဲ့လိုတော့လည်းမလုပ်ဘူးပေါ့နော်အဲ့လိုတော့လည်းမလုပ်ဘူးဆိုတာတော့ဟိုနည်းနည်းကြောက်ရင်တော့ဖျားစာလေးပါလေးရွတ်တယ်ဒါပေမဲ့အရန်အဓိကသူတို့ကသူတို့နေပါစေဆိုပြီးတော့ပဲအဲ့လိုမျိုးပဲဟိုထားတာပေါ့နော်အဲကိုလည်းအရင်အန်ရဖြစ်အောင်လေသူတို့လည်းသွားပြီးတော့ဘာမှလည်းကိုကစကားနဲ့လည်းမပြောဘူးကလည်းမဖြစ်ဘူးအဲ့လိုအမှုရနဲ့လည်းမလုပ်ဘူးကြိုင်းမယ်အဲ့လိုဟိုဟာပဲနေရဖြစ်တဲ့တော်တော်အဆင်ပြေပါတယ်ကိုစိတ်ကိုအဆင်ပြေပါတယ်ဟုတ်အာဘေးတွေကဘလဲကဟိုအဲဗလဲနေနေရလေးဟိုတရားရာခိုင်နှုန်းအရန်ယုံနေယုံနေဆိုတာမျိုးလဲမဟုတ်ဘူးဒါပေမဲ့လုံးဝမယုံတာဖြစ်နိုင်ဘူးအဲအဲ့လိုမျိုးတော့လဲမဟုတ်ဘူးပေါ့နော်ဆိုတော့ဟိုဟိုသူကသူတော့မှန်ဘယ်လိုပြောမလဲမှန်တာ၄လဲရှိမယ်ပေါ့နော်တချို့ဟာလေးလဲနည်းနည်းလေးဟိုလွဲချော်လေးလဲရှိမယ်ပေါ့ဘာလို့ဆိုအဓိကဗလဲခံယူထားတာလေဟိုလူတွေရဲ့ဘဝဆိုတာကိုယ့်ရဲ့ရွေးချယ်မှုကိုယ် choice ပေါ့မူတည်ရယ်ကိုယ် choice ပေါ့မူတည်ရယ်နောက်တစ်ချက်ကကံပေါ့နော်ကံဆိုတာအဲ့လိုဖြစ်ချိန်တိုင်းဖြစ်မှာပဲဆိုတဲ့ဟာမျိုးပေါ့နော်အဲဆိုတော့အခါလေးကြောက်လို့ရှိရင်အဲဒီဘေးရင်တို့ဘာလို့ဆိုနည်းနည်းလွဲတာကိုကကိုယ့်ရဲ့ရွေးချယ်မှုတစ်ခုခုပြောင်းလဲသွားလို့သူ့ရဲ့နောက်ဆက်တွဲဖြစ်လာတဲ့ effect ကဒါ change သွားရယ်ပေါ့နော်အဲ့လိုမျိုးဘယ်လဲခံယူထားရဖြစ်တဲ့အတွက်အဲ့လို
อะลูตั้นๆมากๆกูโหลูบ่รู้เปียมะแหม่แม่รู้รออะลูตะยายาไกน้องไม่ยုံน่ะบ่เนาะไม่だแม่ไม่ลงไม่ยုံรู้เลยไม่เข้าบ่เนาะสรเอาโกไรอ่ะเบียนอ่ะอย่างน้องอ่ะสนบ่มีอยู่だแม่อะกูดี2ปายนี่มารออะลูမျိုးโหตั้วมีผิดแห่บ่เนาะเบียนนี่มีผิดแห่บ่สรบะเลนนี่แหละอะคาลิจายากว่าเลยใส่แท้มาเลยบ่ลงรู้รออ่ะมันไม่ตีแห่หาမျိုးนี่ชื่อรู้ရှင်ซวยซวาผิดเนี่ยမျိုးสรเบียนตั้วมีเด้เบียนมีพี่อะลูเนเนโหโหบ่เนาะだสรไทมิ่งเนี่ยปုံสันမျိုးนี่บ่เนาะกาวล่ะไม่กาวล่ะบ่เนาะအဲ့ဒါလေးကိုတော့အမေးတော့မေးဖြစ်ပါတယ်။ဒါပေမဲ့အရင်ရေရေတရားကြီးတွေလို့ဘေဘေတင်းကြီးတွေမေးအဲ့အဲ့လိုမျိုးဒါကြီးကိုအရင်ယုံကြည်မှုအဲ့လိုမျိုးကြီးပေါ့နော်ဇွဇွဇွယုံတာမျိုးတော့မရှိဘူးပေါ့နော်ဒါပေမဲ့မယုံလို့တော့လည်းမဟုတ်ပါဘူးယုံယုံပါတယ်။သူကသူအထိုက်တဲ့လျောက်ဟိုဘယ်လိုပြောမလဲaffect ရှိရလို့တော့ပလဲထင်တယ်ပေါ့နော်ဟိုအဓိကတော့ဘေးအန္တရာယ်လို့ဘာလို့တခုဆိုလို့ရှိရင်ဘေးရင်မေးလို့သိရဆိုရင်ကိုဘယ်လိုပြောမလဲရှောင်လွဲလို့ရှောင်လွဲလို့ရတာမျိုးလေးပေါ့နော်ကိုကကွယ်နိုင်တဲ့ဘိုင်းမှာတော့ဒါအရေးပါတယ်လို့တော့ပလဲမြင်တယ်ပေါ့နော်ခါလေးကြာရင်ကိုကတခုကြီးကြီးမမဖြစ်မယ်ပေါ့ဒါပေမဲ့အဲ့ဒါဘေးရင်မမရေတရာဘာညာလှုပ်လိုက်လို့ရှိရင်ဒါကိုရှောင်ရင်ရှောင်မရှောင်လို့ရှိရင်လည်းကိုခံရတာနည်းနည်းရော့ရော့ပါမယ်ပေါ့နော်ဆိုတော့အဲဒါမျိုးနဲ့ပတ်သက်ပြီးတော့ဟိုဘယ်လိုပြောရမလဲဟိုယုံကြည်မှုရှိပါတယ်သူကသူထိုက်တဲ့လျောက်ဟိုဘယ်လိုပြောရမလဲဘဝအတွက်ပေါ့နော်အရေးပါတယ်လို့တော့ထင်တယ်ပေါ့နော်ပြီးတော့ခါလေးကြလို့ရှိရင်လူဆိုတာဟိုဘယ်လဲကြောက်စေးချောင်းသူဆိုတော့လေအဲအိစေးသုံးလုံးပေါ့နော်ဟို prevention is better than cure ဆိုတဲ့အတိုင်းပဲပေါ့နော်အဲ့လိုကြိုတင်ကာကွယ်ခြင်းကအရေးကြီးရယ်ဆိုတာပဲဘေးဒင်းဆိုတာလည်းအဲ့လိုဘာပြောကိုတခုအစိမ့်ညနေရယ်ဘာဖြစ်တော့မယ်ကိုဘဝအတွက်ရွေးချယ်မှုတခုလုပ်တော့မယ်ဆိုလို့ရှိရင်အမားနဲတစ်ထပ်နဲအောင်ဟိုကာကွယ်ခြင်းကာကွယ်ရတဲ့အကြောင်းရင်းတခုပါတယ်လို့တော့ဗလဲမြင်တာဖြစ်တဲ့တော့ဟိုတစ်ခါလေးတော့လည်းဒီရတော့ကောင်းပါတယ်အဲဘာဖြစ်ပါလဲကောင်းပါတယ်ပလဲအေးဖုံဖုံကြီးရပေးထားတဲ့ဒီလက်ပတ်အဆောင်လေးပေါ့နော်အဲအဲ့ဒါလေးကိုတော့ပလဲဆောင်နေဒါပေမဲ့အဲ့ဒါကိုတော့လက်မှာတော့မပတ်ဘူးဟိုပလဲပစံရီထဲမှာထည့်ပါတယ်ပြီးတော့ဘယ်တော်သားထည့်ပါတယ်ပေါ့နော်ဆိုတော့အဲ့ဒီ lucky ကောင်းမှုအတွက်အဆောင်လေးပါပဲကျန်တာတော့ပလဲကိုတော့ဟိုဘေးရင်ဆရာတယောက်ကတော့ပြောထားတယ်လို့ပလဲဆောင်ပေါ့နော်နာမည်ကလည်းပလဲဟိုမှာဘာလို့ပလဲမဆောင်တာလဲဆိုပြီးတော့မေးရယ်ပေါ့နော်ဆိုတော့ဟိုသူကတော့ဒီတိုင်းပဲပေါ့နော်လို့အဆောင်နေနဲ့ပဲပြောတာပေါ့နော်လို့ပါတော့ညာတော့ဆိုတာပလဲဆောင်မှုတော့ပြောတာလေဆိုတော့အာပလဲသူကပလဲကိုပါတဲ့ပလဲအနက်လေးပေါ့နော်ပလဲအနက်ကပလဲနဲ့ပို့ပြီးတော့အချိုးပေးတယ်ပေါ့နော်ဆိုတော့အာပလဲအနက်ကိုတော့ပလဲတွေတောက်ကုန်ဆောင်မှုစဉ်းစားထားတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုဘယ်မှာအဲ့လိုအများနဲ့အဆောင်ကကိုနဲ့မကွာရှိနေရမှာဆိုတော့လေအဲ့လိုလက်ကောက်ပဲလုပ်ရင်ကောင်းမလားလဲဆိုပဲလုပ်ရင်ကောင်းမလားအဲ့ဒါလေးကတော့ဟိုစဉ်းစားနေတော့ပေါ့နော်ဟိုကြံတာကတော့ဟိုတခြားတော့အဲ့လိုထွေထူးထူးတော့ရင်းတော့မရှိပါဘူးဟုတ်ဒီပေါ့နော်မနှောမယား TV ကိုစောင့်ကြည့်နေရပြည်သက်တွေအားလုံးလည်းအစိတ်ချမ်းသာခြင်းကိုကြံပါခြင်းနဲ့ပြေဆုံးကြပါစေလို့ဒီညနေပြီးတော့ဆူတောင်းပေးလိုက်ပါတယ်ပလဲရဲ့နောက်ထပ်အနုပညာခြေလှမ်းနေမှာလဲဒါဘောနောပလဲကိုဟိုအခုမှတိတဲ့ပြိတ္တတိပဲဖြစ်ဖြစ်အရင်တည်းကတိခဲ့တဲ့ပြိတ္တတိပဲဖြစ်ဖြစ်အဲနောက်ပိုင်းမှာတိလာမယ်ပြိတ္တတိပဲဖြစ်ဖြစ်ဆက်ပြီးတော့အားပေးပါအောင်လို့ပြိတ္တတိချစ်တဲ့ဒါဘောနောဟိုဒီအနုပညာရှင်တယောက်မင်းမီတယောက်တရုတ်ဆောင်တယောက်ဖြစ်အောင်လို့ပလဲဘက်ကနေပြီးတော့အများကြီးစူးစမ်းသွားပါမယ်လို့ဒီညကနေပြောချင်ပါတယ်ခုလိုပလဲအင်တာဗျူးလေးကိုဟိုအဆုံးထိကြည့်ရှုအားပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်